ရဲ့ဆယ်ရက်တဲ့ဖွဲ့ဝဲမှာဖိတ်ကောင်းဒီဆိုပြီးရတဲ့အတွက်ကျေးဇူးများကြီးပဲတင်ပါတယ်ခင်ဗျာနားဆင်အားပေးပါLonna yesa eh muda kene saka lu remaining on dialle ku chi na lo pyo ne me stay with my way ning lo pen a lo pa eh na bale Bong ka ma ta de chi dre ne shin sa me de ya dre de yom so be chi ne me Go tin na na dre de taung da ji ne men say the na dre ne chi na ta dre ni ma me de a me shi de ne ya ကြောက်နေတည်းလေးဖြစ်ပါစေလို့ကျွန်တော်ဆုမကောင်းတောင်းပါတယ်ခင်ဗျာအားလုံးတို့ဆော့နေဟာငါရဲ့တွေလေးပါအဲမမရှိတဲ့မမေးသည်တစ်ခါပြန်မိုးလဲမျောပဲရှိမယ်မကြီးသောဆောင်လဲရှိမယ်တွေကတော့မြေပူတဲ့ရိုက်အားလုံးနဲ့တို့ဆိုကြပါလေလိုက်ဆိုပြပါအဲမဖြစ်နိုင်တာတွေDown to the men say the night in it tonight that dream need about me to fall you see then yeah I'm planet you never say that I need me shall follow we love that ပြီးတော့ပြပြရွှေရွှေနဲ့ကျွန်တော်တို့ဆင်နွှဲကြပါတယ်လို့ကျွန်တော်အမြတ်ရဲ့ခံပါတယ်ခင်ဗျာ Let's Free Music Band နဲ့အတူတူကျွန်တော်ကနောက်ထပ်ဆင်းလေးတစ်ပုဒ်ဖြောပြပေးကြပါတယ်ဒါကတော့မချာသေးခင်အောင်ထက်နဲ့ကျွန်တော်နဲ့ချေဆိုပြီးတော့ Album လေးထွက်ထားပါတယ်အဲ့ဒီမှာပါတဲ့ဆင်းလေးတစ်ပုဒ်နဲ့ဒါဒီဆိုမိတ်ဆက်ပြီးနဲ့ဖြောပြကြပါတယ်အချင်းလေးနာမည်ကတော့အသင်းနှလုံးမရှိတဲ့လူလို့အမည်ရပါတယ်ခင်ဗျာကဲ၍ရတယ်ဆိုရင်အားလုံးနဲ့တူတူအသင်းနှလုံးမရှိတဲ့လူကြောင့်တူတူဆိုကြပါတယ်နားဆင်ပေးပါဦးခင်ဗျာချွေးနေတော့မင်းဟိုကြည့်မပြီးငါသိ
ေကဝန်တနေတော့ရှိသေးတယ်ဟေးယေတပြောမယ်ပြပြောမယ်နဲ့နေပုံတွေပြောနေတော့မယ်နောက်ပါထုတ်မယ်ဒါကုန်ငါထုတ်ပြီးသွေးထွက်တာပါတယ်အဖြေကဆိုတဲ့သတော်လို့ဒီလူကိုသမ္မာထားသလားပွဲအတင်းလုံးရှိတဲ့လူမိကအတင်းလုံးရှိတဲ့လူတော့တဲ့ရမယ်တရားတွေနဲ့ငါမင်းမဆက်ချင်တော့ဘူးကိုယ်ကလုံးရှိတဲ့လူမိသားတဲ့လုံးရှိတဲ့လူနောက်တဲ့နောက်တဲ့နောက်ကတရားတွေပေါ့ရင်မပြောတဲ့တော့ဘူးပေါင်းများစွာအောင်မြင်မှုတွေကိုဆက်လက်ထိန်းသိမ်းပြီးတော့မှဒီသူတွေရဲ့အကျိုးစာတို့တွေပို့နိုင်ပါစေလို့ကျွန်တော်ဆုမကောင်းတော့ပါတယ်ဘာဖြစ်တယ်ငါဖြစ်တယ်နင်းငါ့ကိုပေါ်နေတော့မယ်ဟိုချိတပြီးငါချိတ်ခါကောင်းမှနေတော့ရှိသေးတယ်ဘာဒီမဲ့ချောင်းကိုချွတ်တင်ပြီးနမိတ်ပတ်ထားပါလေငါချစ်ခဲ့ပြီးပြီးပစ်စပ်ပြီးပြီးနမလို့တင်နေလေဟေးဘယ်နှလုံးရှိတယ်လဲနင်ကဘယ်နှလုံးရှိတယ်လို့နောက်တည်းရောက်တဲ့တရားတွေလဲငါမင်းမဆက်ချင်တော့ဘူးဟိုးဘယ်နှလုံးရှိတယ်လဲနင်ကဘယ်နှလုံးရမမြင်တဲ့တော်ဘူးကျွန်တော်လိုက်ဆုံးနေရကြတွေ့ပါတယ်အားလုံးတစ်ခေါက်ဆုံးကြပါတယ်4 1 a thin alone hey nga a thin alone ရှိတယ်လို့ now tell ya me than ya re me nga me the certain တော်ဘူး a thin alone ရှိတယ်လို့ nga a thin alone ရှိတယ်လို့ now tell now tell nowใจอย่าแม้ใจอย่าริมแม้ก็ไม่มาสะเทือนต่อผู้เฮ้เฮ้เฮ้อยู่คงจะต้องรู้ใจอย่าริมโบยิ่งไม่เจอเดินต่อผู้เอาทั้งเอาทั้งใจอย่าริมโบยิ่งไม่เจอเดินต่อผู้ฉันจะช่วยมันไว้ဘောမှာအဲ့လိုမရှိတွေနဲ့အမြဲတမ်းကင်းဝေးနိုင်ပါစေလို့ဆုမကောင်းတောင်းပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တို့ဒုတိယပိုင်းရှိပါတယ်ဆိုတော့ကျွန်တော်တို့မောင်မားတွေပထမပိုင်းဒုတိယပိုင်းဆိုပြီးတော့ဖြည်းဖြည်းနဲ့ဆက်ပြီးတော့မှာပါဆက်လက်ပြီးတော့ဖြည်းဖြည်းဖို့အတွက်တီးသန့်ရှင် Jewel ကိုဖိတ်ခေါ်ပါတယ်လက်ခုတီးပြီးကြိုဆိုပေးပါအောင်ခင်ဗျာအလုံးမင်္ဂလာပါ။အခုလိုလာရောက်ဖြောဖြေးရတဲ့အတွက်လည်းအများကြီးဝမ်းသာပါတယ်။ဖိတ်ခေါ်ပေးတဲ့အကိုကြီးအမကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောမော်ရီကလည်းနှစ်ပေါင်းများစွာပို့ပြီးတော့ဒီထက်ပို့ပြီးတော့ဆက်လက်အောင်မြင်နိုင်ပါစေလို့ဆုတောင်းပေးချင်ပါတယ်ဗျ။ပထမဆုံးလို့အနေနဲ့ကျွန်တော်အလုံးရပိတာချင်းလေးတစ်ပုဒ်ပါ။မြင်းစီမလိုင်းနဲ့90ပြည်မှာပြန်လည်ဒီဆုခွင့်ရထားတဲ့ချင်းလေးတစ်ပုဒ်နဲ့ဖြောဖြေးပေးချင်ပါတယ်။Thank you.
ဆိုပြီးတော့နှုတ်ဆက်ချပါတယ်ကျွန်တော်ဒုတိယပိုင်းမှာကွန်ပျူတာနဲ့လည်းဆုံတွဲရေးဆိုမှုရှိပါတယ်လို့ ဒီလိုလေကျွန်တော်တို့ဒီလိုလိုက်ဆုံးပေးဖို့လဲတောင်းဆိုချင်ပါတယ်။ဘာမှချင်းရဲ့ဘူးဒီလိုသိနေစလား။လာရရရဲ့
sasape yamachanobu ire kontere toncha ire makana kanani kere asari tare nempa mama pachi be yellow pioli da မင်္ဂလာပါကျွန်တော်မော်ရီယာ150ပြည့်မှာ150ပြည့်ပွဲမှာအခုလိုလာရောက်ပြုပြခွင့်ရတဲ့အတွက်အရင်ပဲကျေးဇူးတင်ပါတယ်ကျွန်တော်ပထမဆုံးတစ်ပုဒ်အနေနဲ့ကိုရေးရပဲဆိုတော့ဒီနေ့ဆုံးဖြတ်ကြပါတယ
I'm a little bit of a
ပြန်ပါနေဦး Alo mai mingla wa shin Ache de chelo ni ya wa le Ache yanan rue moe pya thong i ne dong ga Ache
ိုက်တူပါတယ်ပထမ round နောက်ဆုံးတစ်ပုဒ်နေနဲ့ထาวရဆိုရဲ့အမိရတဲ့တခြင်းလေးဒီဆိုပြောပြကြပါတယ်ရရင် live ဆိုလို့ရပါတယ်ခုဆက်လက်ပြောမယ့်သူကတော့ကိုအဇာနီပဲဖြစ်ပါတယ်ရှငမင်္ဂလာပါမင်္ဂလာပါ
တိုင်းဘန်ဒီလိုဝရတဲ့နေရာကိုဖြစ်စီလိုဝရတဲ့နေရာကိုသိထားခဲ့တာချာပါပြီသူထားခဲ့တာချာပါပြီဆောင်းထားခဲ့တဲ့အချိန်တွေကလည်းသိရာကိုဖြစ်စီလို့မရတဲ့နေရာကိုဒိတ်ခခဲ့တာချာပါပြီဥတာခဲ့တာချာပါပြီဆောင်းတာခဲ့တဲ့အချိန်တွေကလည်းသိချာပြီဒိတ်ခခဲ့တာချာပါပြီဥတာခဲ့တာချာပါပြီဆောင်းတာခဲ့တဲ့အချိန်တွေကလည်းပြုပ်ပြေဆုံးဖြစ်ပါတယ်ဆက်လက်ပြီအလုံးမထပ်ပြီးတော့မင်္ဂလာပါဒီတကားလဲအတူတူပဲဆိုကြည့်ကြပါလိမ့်ခင်ဗျာချင်းလေးတို့နားဆင်ပေးပါမျောနိုင်သမျှတော့ညုံတော့အာမဆုံနိုင်သေးတော့ဝေကလောမဲငယ်လို့မင်းစိတ်မကုန်သေးရင်အသက်ရှာမတွေ့သေးရင်ဟူးကျေးဇူးများနေပါတယ်တူဆိုကြအောင်Then I am loving you.
yonle pyan sou nai o ma la mi ye go myo le tin le min na chi yau te ya phit de bwa ma pyo dan sun thwe dai sai de nya mya le ka yan phyat de ne re so Mie sei te si e Cu tu anche e le ne valo Allora questo è il mio Mio dai Ma so dai le no e la lo me Ne che lo mi sei mi con le e Ti siamo tre di e Mio dai mi aro mio no Mi che la va Mio dai mi aro mio no So I need a way I love me Get on me and say my call the end This young man today You're not in the art of your love We let we them me night ah Bitch my lullaby me me ti de I'm a fine banana to be for Go la ma me ni so ne so Da ma mo cha du dia Go li ba ma ma tan nai ma Yo dai ya ro yo no So I need a way I love me The yellow means same cold day This young pretty You're not in your own door ကောင်းလေးတို့လိုက်ဆိုပေးပါလားဗျာတကယ်လို့မင်းစိတ်မကောင်းသေးရင်မျောနိုင်လို့ရတော့မျောအောင်နော်ကျေးဇူးများအစ်တမရဲဆက်လက်ပြီးတော့ဇုံနဲ့ဒီဆိုပြပေးဖို့ဒီတန်ရှင်ဂျူဝါကိုဖိတ်ခေါ်ပါတယ်လက်ကိုလေးပြန်တီးပေးပါဦးကျေးဇူးပါဗျာ ဆိုရှင်အောင်ချွေးရဲ့အမေဖြစ်ပါတယ်အန်ဒီရဲ့သချင်းလေးဆိုရှင်ပါတယ်ဒုတိယနေမှာပါဆွဲချင်းလေးကျွန်တော်ပြန်ဆိုထားတဲ့ချင်းလေးပါအားလုံးလည်းရပြီလားပါဒီလိုဆိုအောင်နော်ပြောစရာကောင်းတဲ့ကျွန်တော်တို့ဒီနေ့ဆယ်ုံစစ်ဖွင့်ပေးပြီးဖြစ်ပါတယ် ကိုင်းပြင်းနေလန်တော့နေဝေးဆွဲတော့ခုပြန်တော့နေဝေးယုံမကွာအချစ်ဆုံးမေကိုဒုတိယနေမာဘာအေးအိမ်ပြန်ချင်းတို့ခွဲတော့လောင်းစီမောပြန်လဲဆုံးနေကြနိုင်ဖို့ကံကုန်ညောနေရင်ဝေးကတော့ဒုတိယနေမာဘာ Life really don't know way I see lady dream me day Be a mala lo chare mya ye Just so old
ကျွန်တော်တို့ရဲ့ကံတော်တာချစ်ရတဲ့ခြင်းစေရမတမိုးဆွဲနှလုံးနဲ့တရားနေမှာပါကျွန်တော်နှစ်ပေါင်း150ပြည့်ဖြစ်တဲ့မော်ရီယာရဲ့ဒီနေ့စေရုံသိပ်ဖွင့်ပေးခြင်းစတဲ့တို့ပြီးတော့အောင်မြင်ပါစေအားလုံးရဲ့လက်ခုတန်းလေးကြားကြပါရစေဗျာကျေးဇူးများကြီးပါတယ် ဒီစင်းလေးကိုလည်းခဏလိုပဲအတူတူလိုက်ထိုးပေးပါလို့မောင်ရင်ထိုးဆိုတဲ့ချင်းလေးပြောပြီးချင်ပါတယ်အဲဒီစင်းလေးကိုလည်းခဏလိုပဲအတူတူလိုက်ထိုးပေးပါလို့မောင်ရင်ထိုးကလက်မှတ်ထိုးတာပါဟုတ်ကျွန်တော်တို့ဝါကျွတ်ဒီအချိန်မှာကျွတ်ခုနပြောသလိုပေါ့နော်ရွှေလက်တွေးစနီးမောင်းနေနေကိုရည်ရွယ်ပြီးတော့ကျွန်တော်တို့ကလက်မှတ်ထိုးတဲ့အချိန်အောင်ဆိုတာပါအဲ့တော့ပို့ပြီးပြောပြောရှင်းရှင်းလေးဖ
င်လက်မထိုးပေါ့ကွယ်အသက်ထဆုံးဒီပေါင်းတင်သွားပါမယ်ဘာမှမမီလို့ရှင်လဲထိုးသလုံးမြင်ရပါတယ်ထိုးမယ်မလားကျွန်တော်ချက်ရတဲ့ဝေါ်ဝါလေးတွေအဲအမတွေညီမတွေကချူအပ်ဆိုပေးပါဦးကျွန်တော်လှည့်ကြရင်လဲမိမရင်ထိုးမင်းရင်ထိုးဆိုတာဒါပဲကျွန်တော်လည်းထိုးဝယ်ညီလေးတွေဆိုပေးတော့โอเคလာစစ်ကြည့်ပါဦးရရဲ့သူတို့သမီးရဲ့အရန်ချစ်ချာသည်ဟေးသူတို့ကိုကြည်ကနှုတ်သည်အာချာဤချိန်တိုင်းသားတွေသမီးတွေများသည်ချီအဖြစ်ရမည်အိမ်မဆဲကသူတို့သားသည် What to be နေတိုင်းသည်မင်္ဂလာဆောင်ဖွဲ့ချင်ပါပြီမတော်မှလုံးလဲရောက်လာမယ်မသိโอ้บาคิสิมะยาคิสิดีโลเนเบลาโอชีดาวเนสเนเปโลวาอีแล้วก็ไล่ไปอ่ะอาชาบาดีตรุโกชีเมงลาซองเวเจบาบีเตียวบีเรมยาดีชีอุจิยามีไอ้มาเทกาตรุดาดีอาร์เรดี้อาชาบาดีตรุโกชีเมงลาซองเวเจบาบีYeah, let me come cry night at thee. I tell you, baby, but I love my lessons out to you. Your bachelor night to you.So
song di bao tin thua ba me me ma ye tho me ye tho ya ya u sa pe ba me atat ta song di mo kwe tu ni me mao ye tho mao ye mao ye la ma tho bao tu ko ye ma tho mi de bi atat ta song di bao tin thua ba me ni ni ai de ba de me ma ye tho me ye tho ya ya u sa pe ba me ကျွန်တော်ထုံးစံတိုင်းကျွန်တော်ရဲ့နောက်ဆုံးပုံလေးနဲ့အလွမ်းတစ်ချင်းလေးနဲ့လှုပ်ဆက်ချင်ပါတယ်။နေပူပူထဲမှာနည်းနည်းတော့လိုက်လွမ်းပေးပါတော့နော်။
le nin chan ta ge ne ra ang cho sa me jesus mai de mae sala phyo bi bo phyo myang go phai ka ba de Mama lo chete
ကျွန်တော်ဒုတိယတော့အနေနဲ့တင်းတွယ်မနဲ့ပြန်ဆိုတဲ့အစီအစဉ်ကိုဆိုပြနေပါတယ ပါသည်အရှုံးမပေးနဲ့တကယ်ချင်းရေဒါနဲ့တွဲမနှက်ပြန်လေဘယ်လိုလဲကြာစမ်းပါသည်အရှုံးမပေးနဲ့တကယ်ချင်းရေဒါနဲ့တွဲမနှက်ပြန်လေဟေးလူရရာတဲ့ခွဲမှုတဲ့ခါတလေလေးချမှုတဲ့ဒါတွေမ ကမငိုပါနဲ့အတန်ရောစင်ကြည့်သွားနာလေးစဲမင်းမသိအောင်ဆောင်နေတဲ့လူတို့ချိုးရှိတယ်ဒူရိုင်းဟာရှုံးနေမှုတဲ့ခါတလေလေချမှုတဲ့ဒါတွေမေ့ပြလိုက်ပါမငိုပါနဲ့အမှန်တရားကိုတွေ့ရင်ဆွဲခေါ်ပြီး ရှင်နဲ့မရှိတာပြောပြလိုက်ပါလူတိုင်းလူတိုင်းလူရောက်စီတိုင်းမှာဒီပဲရှိတယ်အကိုချရာရွေးချယ်ပြီးဘဝကိုအကောင်းဆုံးဖြစ်အောင်ကြိုးစားလိုက်ပါလူတိုင်းလူတိုင်းလူရောက်စီတိုင်းမှာဘုရားရွေးရှိတယ်အကိုချရာရွေးချယ်ပြီးဘဝကိုလဲကြရဲခါပြတ်သားလို့ရပါတယ်ဒါဖြင့်အတွမ်းမနှက်ပြန် ကြာဘူးတဲ့ဒါတွေမင်းတွေ့တဲ့ခါမငိုပါနဲ့အတန်ရောစင်ကြည့်သွားနာလေစဲမင်းမသိအောင်ဆောင်နေတဲ့လူတို့ချိုးရှိတယ်ရေလူတိုင်းဟာရှုံးနေမှုတဲ့ကာတလီလေးကြာဘူးတဲ့ဒါတွေမင်းပြလိုက်ပါမငိုပါနဲ့အမှန်တရားကိုတွေ့ရင်ဆွဲခေါ်ပြီး ရင်မှာရှိတာထုတ်ပြလိုက်ပါလူတိုင်းလူတိုင်းလူရောက်စီတိုင်းမှာအတိတ်ပဲရှိတယ်အခုကြရာရွေးချယ်ပြီးဘဝကိုအကောင်းဆုံးပြင်အောင်ကြိုးစားလိုက်ပါလူတိုင်းလူတိုင်းလူရောက်စီတိုင်းမှာဘုရားရွေးရှိတယ်အခုကြရာကိုယ်ခွဲပြီးဘဝကိုလဲကြတဲ့အခါပြတ်သားလို့ရပါတယ်
ဒီလေးမောင်ချိုဖိတ်ခေါ်ပါရယ်
ဒီသချင်းအကုန်လုံးရမယ်လို့မျှော်လင့်ပါတယ်အကုန်လုံးရရင်လိုက်ဆိုကြပါလို့ပြောချင်ပါတယ်အဆွေသချင်းဆိုတော့အပြုံးနဲ့တော့မရဘူးချင်တယ်အခုလို့ဒီမော်ရီယာမန်စီရဲ့နှစ်150ပြည့်မှာလာရောက်ဖြိုဖြားရတဲ့အတွက်အရန်လဲဝမ်းသာခွင့်ပြုပါတယ်ဒီတက်မကလည်းအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးတင်ပါတယ်Thank you.
မင်္ဂလာပစည်းစားလို့မြင်ပါနဆမေပါ Thank you
Okay, ဒီနေ့အစီအစဉ်လေးမှာကျွန်တော်တို့မော်ရီယာအတွက်အမတ်တရားဖြစ်မဲ့မော်ရီယာတခြင်းလေးကိုနှုတ်ဆက်ပြီးတော့အားလုံးဖြုတ်ပြီးနည်းနည်းနှုတ်ဆက်ချင်ပါတယ်ဒီတခြင်းလေးကိုကိုစောင်းအွန်လိုင်းကိုရိုင်းရေးဆက်ပေးထားတာဖြစ်ပါတယ်ကျွန်တော်စာသားလေးတော့ကြည့်ဆိုပါဦးLet us see
you, Moria bass move. Magnificent from the stars, it took people's hearts. Shining bright and sexiful, every household uses most. Now and then forever we hope it will. Let us sing a happy song for Moria Mezi. It's wonderful to hear it's gonna be 150 years history. From the start, it took people's heart. Shining bright and successful, every household uses most. Now and then forever we hope it will. Let us sing a happy song for Moria Mezi. It's wonderful to hear it's gonna be 150 years of history. ပါဝင်ခွင့်လို့ပြပါလို့တမောင်နှမညာကိုကျေးဇူးတင်ပါတယ်